ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်။ IS စစ်သွေးကြွအကြမ်းဖက်အဖွဲ့ခေါင်းဆောင်အဘူဘာကာ El Baghdadi ကို American အထူးတပ်ဖွဲ့တွေကစီးရီးယားအနောက်မြောက်ပိုင်းမှာအောင်းမြင်မြင်တုတ်တင်နိုင်ခဲ့တယ်လို့ American သမ္မတ Donald Trump ကတနင်္ဂနွေနေ့ကပြောကြားခဲ့ပါတယ်။အခုလို IS အဖွဲ့ခေါင်းဆောင်ကိုတုတ်တင်လိုက်နိုင်တဲ့စစ်စင်ရေးမှာပူးပေါင်းဆောင်ရွက်ခဲ့တဲ့ Iraq, Syria နဲ့ Turkey နိုင်ငံတွေကိုသမ္မတ Trump ကကျေးဇူးတင်ခဲ့တယ်လို့ Syria ကကတ်စ်လူမျိုးတွေကိုလည်းသတင်းချက်လက်တွေပေးတဲ့အတွက်ကျေးဇူးတင်အတိအမှန်ပြုတယ်လို့ပြောကြားခဲ့ပါတယ်။တော်မီကြီးကျယ်လောင်ကျွမ်းနေတဲ့ American ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မြောက်ပိုင်းမှာတော်မီအရှိန်မတတ်နိုင်အောင်ပြင်းပြင်းထန်ထန်တိုက်နေတဲ့လေပြင်းတွေဒီကနေ့တိတိတတ်တာရော့ကျသွားဖို့မျှော်လင့်နေတဲ့အကြောင်းကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူး Kevin Newsom ပြောပါတယ်ဒီတော်မီကိုဝန်ထမ်းအင်အား 3,000 လောက်နဲ့ညှိနှိုင်းဖို့ကြိုးစားနေရတာပါNCA တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲ့ဆေးရည်သဘောတူညီချက်ပါလုပ်ငန်းစဉ်တွေမျှော်လင့်ထားသလောက်အောင်မြင်မှုမရသေးတာဟာအချင်းချင်းကြားမှာနားလည်မှုလွဲတာယုံကြည်မှုလျော့ပါတာတွေကြောင့်ဖြစ်တယ်လို့ဒီကနေ့ကျင်းပတဲ့ NCA လေးနှစ်ပြည့်အခမ်းအနားမှာနိုင်ငံတော်အကြီးအကဲတွေနဲ့တိုင်းရင်းသားခေါင်းဆောင်တွေကပြောကြားလိုက်ပါတယ်။သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်။